င်္ဂလာရှိသောနေ့လေးဖြစ်ပါစေ။မျော်လင့်စရာလူငယ်ကဘာအစီအစဉ်မှာပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့ဖော်ပြမယ့်အကြောင်းအရာလေးကတော့သက်္ခာရောယဆရာဆိုင်းမျိုးမြင့်ရေးသားထားတဲ့ဇာတိလူမဟုတ်ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ခဏနေကျေးဇူးတင်လိုက်၊ခဏနေအပြစ်မြင်လိုက်၊ခဏနေချီးမွမ်းလိုက်၊ခဏနေကဲ့ရဲလိုက်၊ခဏနေမိတ်ဆွေလူပြောလိုက်၊ခဏနေရန်သူလူဆက်ဆံလိုက်ခဏနေပြုံးပြလိုက်ခဏနေမုံမိလိုက်ခဏနေချစ်လိုက်ခဏနေပြစ်လိုက်ခဏနေအကောင်ပြောလိုက်ခဏနေမကောင်ပြောလိုက်ပြောချင်ရပြောလူတဘောငါနောကျင်နေပြီနေသားလဲကျသွားပြီအနေထားလဲတည်သွားပြီတမာတရားနဲ့အမှန်တရားကိုလဲရှုမြင်တတ်ပြီအတုအစ်စ်ကိုလဲခွဲခြားတတ်ပါပြီပုံရိပ်ရောင်နဲ့ပုံရိပ်မှန်ကိုလဲမြင်တတ်ပါပြီကြံဖန်ပြီးကျေးဇူးတင်တတ်သူစီကနေကြံဖန်ပြီးအပြစ်မြင်ခံရတာလေအကြိမ်ကြိမ်ကြုံဖူးပါပြီဟဟပပရီမောထုံးမနာပြုခဲ့သူစီကနေရရက်ဆက်ဆက်အပြစ်တင်တာတွေလေကြုံခဲ့ဘူးပါပြီကျေးဇူးမတိတတ်သူလို့ထင်ထားတဲ့သူစီကနေကျေးဇူးပြန်ပြုတတ်တာကိုလေအံ့ဩစွာခံယူဘူးပါပြီအကောင်မပြောတတ်သူလို့ခံယူထားသူစီကနေကောင်းတဲ့စကားတွေကိုလေကြားဘူးပါပြီလက်စားမယ်ထင်ထားတဲ့သူစီကနေတစ္ဆာတရားကိုချုံမြင်စွာတောက်ခဲ့ဘူးပါပြီအပြစ်တင်ခံရမယ်လို့ထင်ထားတဲ့သူရှေ့မှာချစ်ခင်ကျင်နာခြင်းတွေကိုမျက်ရည်တွေနဲ့ခံယူဘူးပါပြီတကယ်တော့ဇာတိလူဟာတနာစရာပါကိုကိုကိုနေရပေးရင်တမတရားနဲ့ဝေးတထက်ဝေးနေသူပါတကယ်တော့ဇာတိလူဟာလမ်းပြောက်သူပါကို့အကျိုးရှာရင်းနဲ့ဆုံးရှုံးနေရသူပါတကယ်တော့ဇာတိလူဟာနားရှိရက်နဲ့မကြားနိုင်သူပါအာယုံဆိုင်နားထောင်ပေမဲ့နဖာချေးကလောဖို့မေ့နေတာကြောင့်ဖះစကားမကြားနိုင်သူပါတကယ်တော့ဇာတိလူဟာကန်းနေသူပါကို့အရေးပဲအာယုံဆိုင်နေတာနဲ့ရှေ့မှာရှိတဲ့ကြောက်တဲ့ဇောက်ထိုးကြတော့မယ်သူပါတကယ်တော့ဇာတိလူဟာဟန့်ရှိပြီးအဆက်မရှိတော့သူပါโอ้อะเต็นลอกาตินยีค้ายไดยีแม่ดูติงามะหอตินโกค้ายไดงูแม่ดูติงามะหอตินเปียวค้ายไดงามะเปียวตินม้อค้ายไดงามะม้อเจซุรอเนอโลรออไตงางาผิดติมีเจซุรอโกอมีปิ้วยตมะตยาโกตาเปียวมีเจซุรอโกอมีปิ้วยงาหรื่นลั้นมีเจซุรอจองงาติซาติหลูมะหอปางาติโกไรมะชิခရစ်တော်သည်ငါ၌ရှင်တော်မူ၏ဟာလေလုယာအာမင်ဖခင်သခင်သည်အချိန်တိုင်းမှာကောင်းမြတ်တော်မူ၏ဟာလေလုယာအာမင်နာစင်ခွန်အားယူကြသူအယောက်စီတိုင်းတို့ပေါ်ဖခင်သခင်ကောင်းချီးပေးပါစေမြင်တွေ့နေရကြားနေရကြောင်းများစိတ်ပြည့်စရာမျက်လုံးစုံမိတ်နာစုံဖိတ်ထားဘူးတော့မဖြစ်နိုင်ပါဖြစ်နေသည်ဗျရောရောင်ခံစားမိလိုက်တဲ့ခါဆွဲချတော့မယ်တလောကသားများရဲ့ကပါဘယ်မှာလဲမင်္ဂလာနေရာတိုင်းအားမင်္ဂလာနေရနေတာယုံညာပြေပြထားကောင်းကင်သာတဲ့ရသာဆွဲလန်းစံပါဒါရီဟာတော့တဲ့မသက်ဆိုင်ပါမတည်မြဲလောကကြာအလုံးပြောင်းခွဲမှာနောက်ဆုံးကလာကြည်စုံလာတော့ဘယ်ချမ်းသာပြေကြာတော့ထွက်တော့မင်္ဂလာအဖာအိမ်တော်မှာတော်ရာတိဆိုဆရာမေကောင်းကင်သာညာမြန်တွင်နေရကြာနေရကြောင်းများစိတ်ပြစရာနှလုံးစုံမိတ်နာစုံပိတ်ထားဘူးတော့မဖြစ်နိုင်ပါဖြစ်ဒီညာရောရောင်ခံစားမိလိုက်တယ်ထာတော်မေတ္တာလောကသားများရဲ့ကပါဘယ်မှာလဲမင်္ဂလာ
တာကောင်းကင်သာအထက်ရသာဆွဲလန်းစံပါဒါရီဟာတော့ရဲ့သက်ဆိုင်ပါမတည်မြဲလောကရှာအားလုံးပြောက်ပွဲမှာနောက်ဆုံးကလာပြေဆုံးလာတော့ဘယ်ချမ်းသာဒီကြားတော့တွေ့တော့မင်္ဂလာအဖအိမ်တော်မှာထရာကြီးဆိုဆံရမယ်ကောင်းကင်သာI'm not a man, I'm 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 not a man